ဒီဒါသမီးစားမယ်ဒါကသမီးပုံစားပေါ့နော်ဝတ်သားရေကိုမလာတော့ဝတ်သားချက်ဝတ်ချက်ရေမြစ်ချိုရေရောဒါစားမယ်ဒီဒါကဝတ်ချက်နဲ့စားမယ်ဝတ်ချက်ရေဒါလေးကပဲပြားရေပြင်းပေါင်းရေအဲ့လိုအစုံလေးရေဒါကြာဆွေပါကြာဆွေတုတ်တဲ့ဒါလေးဒါဘယ်လိုခေါ်လဲမသိကြာဆွေရေအရင်ကြိုက်ပါလေဒါမြင့်ပေါ့နော်မြင့်ဟိုလိုဖူးလေးit's my favorite မတိဆုံးချင်းဟင်းမှာမီရတော့စီချက်ကိုစားပါရဲ့ရစီချက်ကတူနဲ့စားလေရစားပါမယ်ငါထမင်းစားပြီးသားဒီဘက်နေလေးဝါနေတယ်မတက်နိုင်ဘူးထမင်းနဲ့အရင်စားခြင်းအဲ့တော့ထမင်းနဲ့စားရုပ်ကြီးချိုလေးရောစားမယ်ရုပ်ကြီးမပိုင်ရင်စားပေါ့နေခံစားရုပ်ကြီးချိုလေးကိုစားရွှေထူးတချင်းလေးနဲ့မင်းစားမယ်ရွှေထူးတချင်းလေးကစမ်းဖွင့်ထားတော့ရွှေထူးတချင်းလေးရယ်ပြီးတော့ချိုကမှုေးရတော့ဒီလားမဆက်ဖဲနဲ့မှုေးလေးပဲအားနေရတော့ခုလာနေကိုကြိုက်တဲ့တချင်းလေးဖြစ်ပါတယ်ကိုကြိုက်တဲ့တချင်းလေးနဲ့မွေးလေးနဲ့ဒါသမင်းလေးလဲစားရင်းနေပေါ့နော်တကားဖွင့်ထားလိုက်ပါတော့မိ